မင်္ဂလာပါအခုမှာတော့ Learning Management System ရဲ့သင်ခန်းစာပြုလုပ်ပုံအစဉ်စဉ်ကိုပြသပေးသွားမှာဖြစ်ပါတယ်ပထမဆုံးအနေဖြင့်လူကြီးမင်းတို့ကို NetScriper Shell System မှပေးပို့ထားသော Username Password ဖြင့် Login ဝင်ပါ Administration တို့ရောက်လျင် Course Panel အောက်မှာ Create Course ကိုနှိပ်ပါထို့နောက် Title တွင်သင်ကြားမည့်သင်ခန်းစာ၏ခေါင်းစဉ်ကိုထည့်ပါကုတ်တွင်လူချင်းမင်းနှစ်သက်ရာကုတ်ကိုထည့်ပါ Category တွင်သက်ဆိုင်ရာခေါင်းစဉ်ကိုရွေးပေးပါ Teacher နေရာတွင်သင်ကြားမည့်ဆရာ၏အကောင့်ကိုထည့်ပါထို့နောက် Course Access နေရာတွင်လူချင်းမြင့်စိတ်ကြရွေးချယ်နိုင်ပါတယ် Public ဆိုတာကတော့ကျောင်းသားတိုင်းဝင်တက်လို့ရမှာဖြစ်ပြီး Open ကတော့ Register လုပ်ထားတဲ့ကျောင်းသားများသာတက်လို့ရမှာဖြစ်ပါတယ် Private ဆိုတာကတော့ Register လုပ်ထားသူများထဲမှာဆရာက choice လုပ်ပြီးထည့်ပေးရမယ့်ပုံစံမျိုးဖြစ်ပါတယ်ကျန်တဲ့ရာရွေးချယ်ပြီးပါက Create Course ကိုနှိပ်ပါ Course Edit ပေါ်လာပါက Course တည်ဆောက်ခြင်းပြီးဆုံးသွားပါပြီထို့နောက် My Course တွေကိုသွားပါကလူချင်းမင်းပြုလုပ်ထားတဲ့ Course တွေကိုမြင်တွေ့ရမှာဖြစ်ပါတယ်ထို့နောက်မိမိပြုလုပ်ထားသည့် Course Edit ထဲဝင်မှာ Course Setting ထဲတွင်မိမိလိုအပ်သလိုပြင်ဆင်နိုင်ပါတယ်ပြင်ဆင်ပြီးပါက Save Setting ကိုနှိပ်ပါထို့နောက် Administration သို့သွားပြီး Course Panel အောက်မှာ Add User to Course ကိုနှိပ်ပါ Course တွင်တရားရမည့်ကျောင်းသားများနှင့် Course ကိုရွေးပေးပြီး Add to the Course ကိုနှိပ်ပါထို့နောက် My Course ထဲကိုသွားပြီးလူချင်းမင်းပြုလုပ်ထားသည့် Course ကိုနှိပ်ပါထို့နောက် Course Description ကိုနှိပ်ကမိမိလိုအပ်သလိုပြောင်းလဲပြင်ဆင်နိုင်ပါတယ်Document တွေတွင်လူချင်းမင်းလိုအပ်သည့် document ကို upload တင်ထားနိုင်ပါတယ်Landing page ထဲတွင်သင်ကြားမည့်အရာများဖြစ်သည့် YouTube ဗီဒီယိုလင့်များပုံများစာသားများကိုလူချင်းမင်းစိတ်ကြိုက်ပြင်ဆင်နိုင်ပါတယ်
chapter တစ်ခုချင်းစီတဆင့်ပြီးမှတဆင့်သင်ကြားနိုင်ရဲ့အတွက် pre-requested option မှာ set period start at pre-requested for each step ကိုရွေးပေးပါစာမွေးမိခွန်းများပြင်ဆင်ရန်အတွက် test ထဲသို့ဝင်မှာထို့နောက် create a new test ကိုနှိပ်ပါထို့နောက် test name နေရာတွင်ဖြည့်ဆို့မိမိခွန်းကောင်းစဉ်နှင့်လိုအပ်သည့်များကိုပြင်ဆင်နိုင်ပါတယ်လိုအပ်သည့်များကိုပြင်ဆင်ပြီးပါက proceed to question ကိုနှိပ်ပါမိခွန်း question တိုင်းများကိုလည်းမိမိစိတ်ကြရွေးချယ်နိုင်ပါတယ်ဥပမာအနေဖြင့် multiple choice ကိုရွေးချယ်လိုက်ပါမယ်ထို့နောက်မိခွန်းများကိုလိုအပ်သလိုပြင်ဆင်နိုင်ပါတယ်အားလုံးပြီးဆုံးသွားပါက add this question to the test ကိုနှိပ်ပါယခုဆိုရင် learning management system ရဲ့ course တည်ဆောက်ပုံတွေစာမှုပွဲတွေအကြောင်းကိုနားလည်နိုင်မယ်လို့ထင်ပါတယ်နားမလည်မှုတစုံတရာရှိခဲ့ပါက NetScriper ရွှေ hostel မှာ supporting များကိုလည်းဆက်သွယ်မေးမြန်းနိုင်ပါတယ်